ထွက်ပြေးဖို့ကြိုးစားတာတို့ဘာလို့ပေါ့နော်အဲ့လိုသူမျိုးတွေရောအပြစ်ပေး
ရေးယူခံရတာမျိုးတွေများရှိလာပြန်သူတို့တွေဟိုဘယ်လိုဟာမျိုးတွေနဲ့ရေးယူတာမျိုးတွေရှိပါလဲဗျ โอเคရှိပါတယ်ဒါကလည်းကျွန်တော်တို့သဘောဝဘေးအန္တရာယ်စီမှာခက်ခွေရေးဥပဒေနဲ့ပဲဟိုအရေးယူတာလေးများပါတယ်ဗျအဲ့လိုပဲနေရာသီးသီးမှာရှိပါတယ်ဒီကွက်ရင်းစက်တာကနေပြီးတော့ဟိုထွက်ပြေးတဲ့လူတွေနောက်တစ်ခါမဝင်လို့အတင်းငင်းစံတဲ့လူတွေနောက်တစ်ခါလမ်းမှာဒဲကခုံချထွက်ပြေးတဲ့လူတွေအဲ့လိုမျိုးဟာတွေအများကြီးရှိပါတယ်ဗျ ဆိုတော့ဒါကိုလည်းကျွန်တော်တို့ဒီဥစ္စာရောဂါကာကွယ်နေနေရေးဥပဒေဒါလေးနဲ့ပဲဟိုဆွဲဆိုတာလေးအရေးယူတာလေးရှိပါတယ်ဗျဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါဦးဒိတ်နိုင်ခင်ဗျအဲ့တော့လေဥဒိတ်နိုင်ခင်ဗျကွာရန်တီးနေနေရတဲ့သူတွေကိုလာပြီးတော့ဒီနှောက်ရှက်တဲ့သူတွေကိုဟိုအရေးယူတာမျိုးတွေများဒီစီးရင်ထဲမှာပါဝင်တာမျိုးများရှိနိုင်မလားခင်ဗျကျွန်တော်တို့ကြားလိုက်ရတာဆိုဥပမာအ
ဟုတ်ကဲ့ဟုတ်ကဲ့အဲ့ပြီးတော့လေကျွန်တော်တို့စေရင်နဲ့မှာတော့အဲ့ဒါမပါဘူးဗျဟုတ်ကဲ့ဟုတ်ကဲ့သုံးမဲ့ဒီသူတို့ကိုတော့ဟိုအဲ့လိုမျိုးတိတိကျကျရေယူတာမဟုတ်ပဲနဲ့ဥမာဒါကရာအိမ်မှုစေမှုတွေပေါ့ဗျာဆိုတော့ဒီသူတို့တွေကျွလွန်နေတိကျနေပါဆိုတော့သူတို့တွေကိုတော့အာတခြားဒီလူမျိုးရေးဖြစ်တာလူမျိုးပေးတယ်ဝန်နေပေးတယ်ဆိုတာလောက်ပဲကျွန်တော်တို့ကြားပါတယ်ဗျ ဟုတ်ကဲ့ဟုတ်ကဲ့အဲ့ပြီးတော့လေကျွန်တော်တို့ဟိုစိတ်ဝင်စားစရာကောင်းတဲ့ကိစ္စကူအားဒီအမျိုးသမီးကကွာရန်တီးဝင်နေရတဲ့ဟာကိုအမျိုးသားသူ့အမျိုးသားလာပြီးတော့အဲ့လိုကိုရီးလာရောက်ကျူးလွန်တဲ့ကိစ္စမျိုးတွေလည်းရှိခဲ့ဘူးတော့အဲ့ဟာမျိုးတွေရောဟိုစံပယ်အနေနဲ့ဥဒိတ်နိုင်လို့ထည့်ထားတာမျိုးများရှိနိုင်မလားခင်ဗျစိတ်ဝင်စားလို့ပါဦးဥဒိတ်နိုင်โอเคဟိုထည့်ထားတာတွ
မျိုးတွေတယ်ဟိုဒါမျိုးတွေတယ်ရှိပါတယ်နောက်တစ်ခါကော့ပေါင်းမှာဆိုလို့ရှိရင်ကျွန်တော်တို့အာဒီကွယ်တေးဝင်နေတဲ့လူတွေလူကိုလာတွေ့တဲ့လူကမူရစေဝါတွေဖယ်လာတဲ့ဆိုတဲ့ကိစ္စမျိုးတွေလည်းတွေ့ရပါတယ်ဆိုတော့ဟိုတော်တော်စုံပါတယ်ဥမာဟုတ်ဂျမ်ဘူမှာဆိုလို့ရှိရင် VPS အာကားမောင်းတဲ့ချက်တယောက်ကိုဟိုအရေးယူတဲ့ကိစ္စမျိုးတွေလည်းရှိပါတယ်မတက်လို့ဆိုတဲ့ကိစ္စမျိုးတွေပေါ့လေဆိုတော့ဟိုဒီပါလာရင်းနဲ့ပတ်သက်ပြီးတော့မုံမှာဆိုလို့ရှိရင်လည်းဘုံကြောင်နဲ့သူတကာတကာမလေးကိုဟိုအရေးယူတဲ့ကိစ္စမျိုးတွေလည်းဟိုတွေ့ရပါတယ်ဆိုတော့ဖြစ်ဖြစ်လေရတော့ဟိုတော်တော်ကိုဆက်ဆံပြပြလေးတယ်အများကြီးပါတူကြုံရတဲ့ကိစ္စဒီကာလမှာကတော့လေဟုတ်ကဲ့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 ပါဦးတိတ်နိုင်ခင်ဗျအဲ့တော့လေဦးတိတ်နိုင်ခင်ဗျဟိုကျွန်တော်တို့ဒီလူမှုကွန်ရက်တွေပေါ်မှာဟောပေါ့နော်ဒါဝေဖန်မှုတွေအင်တာနက်မြင့်တက်ခဲ့ရတယ်အဲကိစ္စမျိုးတွေလည်းရှိပါတယ်ခင်ဗျဒါကတော့ကျွန်တော်ဒီရန်ကုန်တိုင်းဝန်ကြီးချုပ်ရဲ့ဗိုလ်ထောင်ဖះကိုဒါလာရောက်ခဲ့တဲ့ကိစ္စမျိုးပေါ့နော်အဲ့ဒါမျိုးတွေမှာဆိုလို့ရှိရင်ဟောဗျာဥပမာဖြေရှင်းချက်ကိုပြည်တော်စုအစိုးရအဖွဲ့ကတောင်းခံခဲ့တယ်ဆိုတော့လို့ဖြစ်စဉ်မျိုးတွေလည်းပါဝင်ခဲ့တော့ဒီဟာမျိုးတွေရောဒီအရေးဟိုအေးအေးယူခံရတယ်ဆိုတော့အချက်လက်တွေတွေကိုထည့်သွင်းတာမျိုးများရှိမလားဗျာဒီဟာတွေအပေါ်မှာရောအကျုံးဝင်မှုရှိမရှိပေါ့နော်ဒါလေးလည်းသိလို့ပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့အေးအေးယူတာတွေမရှိသေးတဲ့အခါကျတော့ဥမာတိုင်ကြတာတာပဲကျွန်တော်ကြားနေတယ်ဒါကလည်းဒီဘက်လာတဲ့ရောက်လာတဲ့ကိစ္စမျိုးတွေလည်းရှိတာပေါ့လေဆိုတော့အခါကျတော့ကျွန်တော်တို့ပြီးခဲ့လာကမေလအတွင်းကဟိုအဖြစ်အပျက်လေးဆိုတဲ့အခါကျတော့ဟိုတိုင်ကြားတဲ့ကိစ္စလေးတော့ပဲရှိမှာပါအေးအေးယူတဲ့ကိစ္စမျိုးတွေတော့ရှိမှာမဟုတ်ပါဘူးဆိုတော့ပုံမှန်ဒီကိစ္စလေးကဒီနောက်ကွယ်မှာဟိုခွင့်ပြုချက်ယူထားတာလေးရောဟိုပေးတာလေးရောမပေးတာလေးရောဟိုတင်းတင်းကြပ်ကြပ်ကပ်ကပ်နားနားကိုမသိသေးတဲ့ကိစ္စမျိုးတွေဖြစ်တဲ့အခါကျတော့အာဖြေရတာတော်တော်ခက်တဲ့ဟိုအဖြေလို့ပြောလို့ရပါတယ်တော်ပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဒါဟိုဒါမျိုးတွေကဒီလိုကာလဒီကြားထဲမှာတော့သူ့ဥပဒေအတိုင်းသွားမှာပေါ့လေဖြေလျှော်ထားတဲ့ကာလဖြစ်တယ်ဆိုလို့ရှိရင်လည်းဖြေလျှော်ထားတဲ့ကာလပုံစံမျိုးပေါ့ဒီကြိုတင်ပြီးတော့ခွင့်ပြုချက်ယူထားတယ်ဆိုလို့ရှိရင်လည်းဘယ်လိုပုံစံမျိုးနဲ့ခွင့်ပြုချက်ယူထားတယ်ဒီကြိုတင်ပြီးတော့ခွင့်ပြုချက်ယူထားတဲ့အတိုင်းနေထိုင်ပြုမူရဲ့လားဆိုတဲ့ကိစ္စလေးကလည်းမင်းကုန်ထုတ်เสียရလို့တော့ရှိပါတယ်ဟိုအတန်လေးလည်းကြားနေရပါတယ်ဒါကတော့ဟိုဖြစ်စဉ်အတိုင်းဥပဒေအတိုင်းသွားကြလိမ့်မယ်လို့ဟုတ်တယ်မှာလည်းခင်ဗျဟုတ်ကဲ့ဟုတ်ကဲ့
ဟုတ်ကဲ့ပါဦးဒိတ်နိုင်ခင်ဗျအဲ့တော့လေဦးဒိတ်နိုင်ခင်ဗျအခုလိုမျိုးကျွန်တော်တို့ဒါကျွန်တော်တိုင်းပြည်မှာဆိုလို့ရှင်လေကျွန်တော်ကြုံနေပေါ့နော်ဒီလိုဟာမျိုးကဟိုကြုံလေးကြုံတာကလည်းမရှိဘူးပေါ့နော်ဒီလိုမျိုးစက်မှတ်ရတယ်ဆိုတဲ့အခါမျိုးမှာလေတစ်ဖက်ကနိုင်ငံသားတယောက်ချင်းစီရဲ့တာဝန်သိစိတ်နဲ့ဒီဟာမှာပူးပေါင်းဆောင်ရွက်ရတာမျိုးဆိုတော့အခုလိုအပြစ်ပေးရေးယူ
mu ri ya ba lo ri twei ya ba le bya okay chano lo a mye ya do de song dia tae yaw mu do si ma ba da mae di tae yaw mu ka kaung na phe kwa mla so de ba kwa mla su da ri do si da bo da mae chano lo di chano lo a mye ya ka do ho da myo le ka do lou phu lou at de lou nye ba de da ba mae tacho a na ko a lo chon tong de kaisa le chano nai ngan ma phit phet ni ja ba so lo a lo myo kaisa myo le ja do le မလုံ အပင်းနဲ့ဖြစ်တဲ့ကိစ္စမျိုးလေးပေါ့ဗျာဆိုတော့တချို့ဟာဒီမှာကျတော့ကျွန်တော်မြင်တွေ့သွားရင်းလာရင်းနဲ့ဟိုမြင်တွေ့နေရတာကျွန်တော် Facebook တွေမှာဟိုဆိုရှယ်မီဒီယာတွေမှာမြင်တွေ့နေရတယ်ရှိပါတယ်ဥပမာလမ်းတွေပိတ်တယ်လမ်းတွေပိတ်တဲ့အခါမျိုးမှာတက်ွက်တဲမှာဟိုလူတွေကတော့အများကြီးပဲဘယ်လူတွေမှမသိဘူးအကုန်လုံးကတာဝန်ရှိတဲ့လူတွေပဲဒီလိုကိုနိုင်ကဒီကာကွယ်ထားတဲ့ကိစ္စမျိုးလေးမရှိဘူးလက်ဆေးတဲ့ကိစ္စမျိုးလေးမရှိဘူး mask တက်တဲ့ကိစ္စမျိုးလေးမရှိဘူးဒါပေမဲ့အပြားလူတွေငောက်တယ်ငန်းတယ်ဆိုတော့ကိစ္စမျိုးတွေကတော့ကျွန်တော်တိုက်ပြီးမှာတော့ဒါမျိုးတွေအရင်ကဟိုရှိနေခဲ့တာဆိုတော့ဒါမျိုးလေးအခြေအနေမျိုးတွေကလည်းအများကြီးကြုံခဲ့ရပါတယ်သို့ပေမဲ့လည်းဟိုပြောချင်တာကတော့လိုအပ်တဲ့ဓာတ်စီးမှုလိုအပ်တဲ့ရေးယူမှုလိုအပ်တဲ့ကာကွယ်မှုမျိုးတွေကတော့ကျွန်တော်တို့မဖြစ်မနေဟိုလှုပ်ဆော်ဖို့တော့လိုပါတယ်အနည
ဟုတ်ကဲ့ပါဦးတင်းနိုင်ခင်ဗျာကျွန်တော်တို့လည်းဒါဟိုကျွန်တော်တို့ဌာနကိုတက်လာတဲ့သတင်းတွေကကျွန်တော်တို့ဟိုကြားလိုက်ရတာပေါ့နော်အညာဘက်မှာပါဗျာဟိုမုံရွာကနီတို့ဘာလို့ဘက်မှာပေါ့နော်ဆိုတော့ဟိုအသွားလာထိန်းချုပ်ကန်းတတ်ထားတယ်ဆိုတဲ့အမျိုးမှာပေါ့နော်ဥပမာမြစ်တဲ့မြစ်ကြောင်းထဲမှာသွားတဲ့မော်တော်ရွာသူတို့ရွာကိုဖြတ်ခွင့်မပေးဘူးဆိုတာမျိုးတွေလည်းအဲ့လိုလည်းဟိုန
no. Ai ya ni biro yaje re go asin sin di chain naw ko man bo no. Ho siman mu re go saung yat de kha myo re ma so aku kaisa re ka ni biro so jano ro ho di ha re ma titi jat jat saung yat pho re atwa so belo jano ro lesson learn ya ga da myo re mya shi nai ma aw mla kamya.ဒီကကတော့ဗျာဒီအများကြီးပါနေရာတကာမှာတွေ့ရပါတယ်ဂျက်ကွက်တို့အဝင်မခံတာတို့ဆိုတော့ကွာတေးတခြားနေရာမှာဝင်လာပြီးနောက်မှဒီဂျက်ကွက်ထဲမှာအဝင်မခံတဲ့ကိစ္စမျိုးတွေလည်းအများကြီးရှိပါတယ်အခုအညာမှာဆိုလို့ရှိရင်လည်းဟိုထက်ဘက်မှာဆိုလို့ရှိရင်လည်းဖိုးကြောင်းမှာဖိုးကြောင်းလာဝိုင်းနေဆိုတဲ့ကိစ္စမျိုးတွေလည်းရှိပါတယ်ဒီလူတွေကိုထုတ်ပေးပါရွာလက်မခံဘူးဆိုတဲ့ကိစ္စမျိုးတွေဆိုတော့တခြားကိစ္စတွေမှာကြတော့လည်းဟိုမလိုအပ်ပဲနဲ့ဟိုဆိုရင်စေလွန်တဲ့ကိစ္စမျိုးတွေလည်းရှိရဲဆိုတော့နောက်တစ်ခုကတော့ဟိုတချို့တမင်ပွဲစုပေါ်လုံးတဲ့ကိစ္စမျိုးလည်းရှိကောင်းရှိနိုင်ပါတယ်ဆိုတော့ဒါလေးကိုတော့ဟိုတေးသေးကြကြဟိုအဓိကသတင်းစစ်စစ်မှုပေါ့လေဆိုတော့သတင်းစစ်စစ်မှုကတေးကြဟိုရှိနေဖို့လိုတယ်မီဒီယာတွေကလည်းဒါလေးကိုအဆက်မပြတ်ပြောနေဖို့လိုသလိုပဲအရေးယူဆောင်ရွက်တဲ့စီမံခန့်ခွဲတဲ့လူတွေကလည်းကောင်းမွန်တဲ့အစီအမံမျိုးတွေကိုတိတိကျကျလုပ်ဆောင်ဖို့လိုပါတယ်တချို့နေရာတွေမှာအခုအကုန်လုံးကတ်တုန်းတွေမှာလည်းတွေ့နေရတယ်တကယ်လည်းဖြစ်နေတဲ့ကိစ္စမျိုးတွေအများကြီးပါကျွန်တော်တို့နေကလာတဲ့အခါကျတော့ဒီဟိုအရင်တည်းကားကနှစ်ဆပေးရတယ်တခုထားစီထိုင်ရတယ်ဆိုတဲ့ကိစ္စမျိုးတွေရှိပေမဲ့လည်းရန်ကုန်မြို့ထဲရောက်တဲ့အခါမျိုးမှာကျတော့အကုန်လုံးတုံးချိတ်နေရတယ်ဆိုတဲ့ကိစ္စမျိုးဟိုဖြစ်နေတာပဲလေဒါတွေကစီမံခန့်ခွဲမှုနဲ့ဆိုင်တယ်စီမံခန့်ခွဲမှုကကိုစီမံခန့်ခွဲလိုက်တဲ့အပေါ်မှာဘယ်လောက်ထိထိရောက်မှုရှိသလဲဘယ်လောက်ထိလိုအပ်မှုရှိသလဲဆိုတော့ကျွန်တော်တို့အာနောက်ကနေပြီးတော့ follow up action တွေလိုက်ရမယ့်ကိစ္စတွေကအများကြီးရှိပါတယ်ဒါကတော့ဒီစီမံခန့်ခွဲတဲ့လူတွေရဲ့တချို့အားနည်းချက်တွေဖြစ်မှာပါဥပမာအခုလက်ဖက်ဆိုင်လေးမှာတာရတဲ့ခုံတစ်ခုအလဲကလူနှစ်ယောက်လာတယ်ဟိုအလဲကနေတာရတယ်ဆိုတော့ကိစ္စမျိုးတွေကဘယ်သူကဘယ်လိုစဉ်းစားချက်မျိုးနဲ့ဟိုချမှတ်လဲအမှုစီမံလိုက်တယ်ဆိုတော့ကျွန်တော်မသိဘူးသေချာတာကတော့လူနှစ်ယောက်လက်ဖက်ဆိုင်ကလူတစ်ယောက်တည်းသွားထိုင်တာခက်စိတ်ခဲရင်းတဲ့ကိစ္စပါလာတဲ့ဆိုတော့မှာတော့လူနှစ်ယောက်ကအတူတူလာကြတဲ့လူများပါတယ်လက်ဖက်ရဆိုင်ကတော့မှကျွန်တော်တို့ခွဲထိုင်ရတယ်ဆိုတော့အခြေအနေမျိုးကတော့ဟို
ထိရောက်တဲ့ကိစ္စမဟုတ်ဘူးပေါ့ဗျာတဘောကဟိုတော့အဲ့တော့ဟိုတခြားနိုင်ငံတွေမှာလည်းရှိပါတယ်တဇဝဲနဲ့တဇဝဲကိုကာထားတဲ့ဆိုတဲ့ကိစ္စမျိုးဒါမျိုးဖြစ်သေးပါတယ်ဆိုတော့ကိစ္စဇဝဲတစ်ခုတည်းမှာကာတယ်ဆိုတဲ့ကိစ္စကတော့ဒါကတော့ဘယ်လိုစဉ်းစားချက်မျိုးနဲ့လုပ်တယ်ဆိုတဲ့ကိစ္စတော့မသိဘူးဒါပေမဲ့တခြားကူတာဒါထိရောက်တဲ့ကိစ္စမဟုတ်ဘူးဆိုတာတော့ဒါကျွန်တ
ပြန်တဲ့အခါကျတော့စံကေမပါတဲ့မိတ်ဆွေတယောက်ကိုတင်ပြီးတော့၃ယောက်ပြန်သွားတဲ့အားမျိုးတွေလည်းကျွန်တော်တို့ဟိုငေကဟိုစံကေပြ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 
ဒီကတော့ရဲတဖွဲ့ဝင်တွေပေါ့နော်သူတို့တွေအနေနဲ့ဆိုလို့ရှိရင်ရောဗျာအင်အားအလွန်ကြုံသုံးဆွဲခဲ့တဲ့ကိစ္စမျိုးအဖြစ်အပျက်မျိုးတွေများဒီထဲမှာပါဝင်တာမျိုးတွေအဲဥဒိတ်တိုင်တို့အနေနဲ့ဒီလေ့လာတွေ့ရှိရတာမျိုးတွေများရှိနိုင်မလားခင်ဗျဟုတ်โอเคဒီချက်ကတော့ကျွန်တော်တို့ကကျွန်တော်နိုင်ငံမှာကရဲအင်အားကတရုတ်ကိုလူဦးရေနဲ့မြို့ပြလူဦးရေနဲ့ ဒီစာတယ်ဆိုလို့ရှိရင်ချိန်စားတယ်ဆိုလို့ရှိရင်တော့တခြားနိုင်ငံတွေထဲစာရင်တော့အများကြီးလုံအပ်ပါတယ်အဲ့တော့ဖွဲ့စည်းဖို့လည်းအပြည့်ရှိတဲ့ကိစ္စမဟုတ်ဘူးဆိုတော့ကိစ္စမျိုးတွေတော့ရှိပါတယ်ဒါကြောင့်မို့လို့တချို့များမထွက်ရမေးထုတ်တယ်ရဲတွေအားစောင့်မကြည့်နိုင်ဘူးကျွန်တော်ခုံးမှုတွေဖြစ်တယ်ဆိုတော့ကိစ္စမျိုးတွေကတောက်လျှောက်ဖြစ်နေတယ်သို့ပေမဲ့လည်းဒီတချို့နေရာတွေမှာကြတော့မလုံ
ဒီရောဂါကူးစက်ခံရတယ်လို့တန်ရာရှိတဲ့သူရဲ့ဒီ privacy တွေဟိုပါချုပ်ဖောက်ပြီးတော့တင်းတဲ့ဟာမျိုးတွေပါကျွန်တော်တို့တွေ့ရတော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဟောဗျာတစုံတရာအရေးယူတာမျိုးတို့အကြမ်းတ်တာမျိုးတို့သတိပေးတာမျိုးတို့ဒါမျိုးတွေရောဥဒိတ်နိုင်ငံမှာကဒီ ဒီယောဂကုသခံရတယ်လို့တန်ရာရှိတဲ့သူရဲ့ဒီ privacy တွေဟိုပါချုပ်ဖောက်ပြီးတော့တင်းတဲ့ဟာမျိုးတွေပါကျွန်တော်တို့တွေ့ရတော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဟောဗျာတစုံတရာအရေးယူတာမျိုးတို့အကြမ်းတ်တာမျိုးတို့သတိပေးတာမျိုးတို့ဒါမျိုးတွေရောဥဒိတ်နိုင်ငံတို့တွေ့ခဲ့ရလားဗျာဆိုတော့အဲ့လိုမျိုးတော့ဟိုမတွေ့ရသလောက်ပဲဗျာပြောရရင်တော့မတွေ့ရသလောက်ပဲဆိုတော့တချို့
ဖြစ်သွားစေနိုင်တဲ့အပြုအမူတွေလုပ်နေတဲ့အခါကျတော့ဟိုကြံတဲ့ဇက်ွက်တွေကလူတွေထိဖို့ဆိုတာတော်တော်ခက်ပါတယ်ဆိုတော့နောက်တစ်ခုကလည်းဟိုဒါလူတိုင်းပါပဲဆိုတော့အမှတ်တမဲ့ဖြစ်သွားတဲ့ကိစ္စမျိုးတွေနောက်တစ်ခါဟိုတခုခုဟိုဇောကတဲ့အခြေအနေမျိုးမျာဖြစ်တဲ့ကိစ္စမျိုးတွေပေါ့ဗျာဆိုတော့လူတွေကဟိုရုပ်တရက်မထိနိုင်တဲ့ကိစ္စမျိုးတွေကြောင့်မလိုအပ်လားလားအပ်တဲ့ပြဿနာတ
များ
โอ้ตระเนยอยู่ในเคสก็อมตะจ้าวกูก้าวมาเลยอ่ะครับเพราะฉะนั้นตระเนยถอดเลยกูไนกูก็ดีเคสมีโหลีมาโอ้ตลอดเลยสัญญามาเคสอ่ะสรุปตรงนั้นอ่ะอนามัยไปอ่ะเลยสัญญามาผิดตัวกูหลุเลยอ่ะเลยตลอดสัญญามาตรุก็ตระเนยอยู่โซกะพี่รอโอ้ผิดตัวได้เคสก็โซเชียลมีเดียนี่มาแต่ละเคสอ่ะตะแกกูมีไม่ก้าวหรอกแต่ละในด่านนี้เลยสิครับเพราะฉะนั้นก็อย่างใดก็ทิ้งได้อ่ะมั้ย Sura video tete ne ni ama lu amia sapja pisi me lu ule uma miria sui koko regua o lu lego tete nya pei ne yare o tanare chemare so se chemare fulo lego na gua le o toro lego tete tete lo tete lo tono ro mi mare o ta miria u piora aro na re dame o piora ma wabia da piora piora tete lo te lo ba ok wabia ok ไอ้တော့ဒီပေးရေးယူမှုတွေထဲမှာဆိုလို့ရှိရင်အဲဒီသတင်းမှာပြန့်ဝေမှုเนี่ยပတ်သက်ပြီးတော့ကျွန်တော်တို့ဒီဖအံကဂျာနယ်လစ်တယောက်လည်းဒီပေးခံလိုက်ရတာမျိုးတွေလည်းကျွန်တော်တို့တွေ့တော့ဒီထဲမှာတော့ဒီလိုကေ့စ်မျိုးတွေပါလာအဲ့ဒါတွေเนี่ยပတ်သက်ပြီးတော့ဆိုလို့ရှိရင်ဟိုသတင်းမီဒီယာဥပဒေလိုမျိုးเนี่ยကျင့်သုံးဆောင်ရွက်မှုမရှိဘဲနဲ့ဒီလိုမျိုးဒီလိုဥပဒေတွေเนี่ยဆောင်ရွက
So, the Kiminega, Kesa to Kuzulusi, you know, Adi Di Bankesa to Kuzulusi, you know, O Techaga Ubri, Ane Jelu, Joru Yavan, Jono Nangamaga, Alumu, Titi Jaja, Tatana, Ubri, Ni Ubri Liga, Ubri Sidama, Ni Ubri, Mercedes, Kesa Luni, Pinna Gizashi, Naraka, the Ubri Liga.Tuga, Nyasinai, Benamine, Malamitibu, Tuye, Uama, D. Lumio, Mavida, Chachi, Gerezurekizau, Chale Tomanana, Sibare, Takexi, Teneta Nagari, Pido, Tatogana, Sibare, Surekaro, Alamio, Chamido, Taumane, Solucino, Tazodea, Tonoro, Cheshoa, Mekizamuni, Lope, Ho, Lubare, Sura, Adama, Sandapjama, Mahovene, D.ဟိုဒီလိုကားလာနေမှာတကယ်အကုန်လုံးကရှုပ်ဆက်ခတ်နေတယ်ဟိုဘာပဲဖြစ်ဖြစ်သတင်းဌာနတွေကလည်းပြည်သူတွေကိုအသိပေးနေတယ်ဆိုတော့ဒီကိစ္စတွေကလည်းရှိနေတယ်ဆိုတဲ့အခါကျတော့ဟိုသတင်းရရရတယ်လို့ဖြတ်ကြည့်ရမယ်ဆိုတော့ကိစ္စကဒါသူတို့ရဲ့တာဝန်ဖြစ်ပါတယ်ဆိုတော့အဲ့ဒီမှာမှားတာတွေကပါကောင်းပါကောင်းနိုင်တယ်ဆိုတော့ဟာမျိုးတော့ဒီလိုကိစ္စမျိုးတွေကိုတော့ဒီလိုကားလာလွေးမျိုးမှာဖြေလျှော့ပေးဖို့လိုတယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုဆိုဆိုကြပါစို့ဦးတိန်နိုင်ခင်ဗျာတန်တရားစောင့်ကြည့်လူနာတွေကသေဆုံးမှုဖြစ်တယ်ဆိုတန်တရားဒီကွာရန်တင်းထဲကသေဆုံးမှုရှိတယ်ဆိုလို့ချင်းလဲဒီဟာကိုအသိပညာပေးပြီးတော့ဒီဟာကတော့ဖြင့်ဒါယောဂအတီးပြူလူနာမဟုတ်တဲ့ထဲကသေဆုံးတယ်ဒါဒီလိုမျိုးပေါ့နော်အပြန်အလှန်အသိပညာပေးမှုနဲ့ဒီစောင့်မှုဒါပြုလုပ်မယ်ဆိုလို့ချင်းတော့ပို့ပြီးတော့အကျိုးရှိမယ်လို့ဒါဦးတိန်နိုင်ဆိုလိုတယ်လို့ကျွန်တော်မှတ်ယူပါတယ်ခင်ဗျာဦးတိန်နိုင်ဗျာဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆိုတော့လေဦးတိန်နိုင်ဗျာအဲ့ဒီကျွန်တော်တို့သတင်းမီဒီယာနဲ့ပတ်သက်ပြီးတော့ပါဗျာကျွန်တော်တို့စဖြစ်တဲ့အချိန်တုန်းကဆိုကျွန်တော်တို့ကိုယ်တိုင်လည်းအတော်သတိထားရပါတယ်ဗျာဒီကျမရေဝင်ကြီးဌာနရဲ့တရားဝင်အသုံးနှုံးနေပေါ့နော်အဲဆိုကြပါစို့ခုနကပြောခဲ့တဲ့တက်ခွဲဒီပြူပိုးတွေးလူနာလိုဟာမျိုးတွေစသဖြင့်ပေါ့နော်ဒီလိုအသုံးနှုံးနေအဲ့လိုဟာမျိုးတွေကြောင့်ကောဟိုသတင်းမီဒီယာတွေမှာဟိုတရားဟိုတရားဆွတ်ဆုတ်ခံထားခံရတာတို့ဘာလို့ဒါမျိုးတွေများရှိခဲ့သေးလားဗျာစီတော့မရှိဘူးဗျာဒါပေမဲ့ကျွန်တော်တွေ့ရတဲ့ကိစ္စတွေမှာတော့ဟိုပြန်ပြီးတော့ဟိုရန်တွေ့တာတွေပါတယ်တော့တွေ့ဟုတ်ကဲ့ဆိုတော့အမျိုးတွေတော့ရှိတယ်ဥပမာဟိုအခုနောက်ပိုင်းကတော့အဲ့ဒါပဲဗျာလူတွေက
အမြဲတမ်းပြောပြနေမှလည်းဟိုတချို့တွေကသိပါဘူးဒီလိုကာလမျိုးတွေမှာဟိုဒီစိတ်မက်တွေကဂါဗီယာဆန်ဆန်တွေရှောက်ထုတ်နေတဲ့အခါကျတော့ဘသူမှလည်းသေချာနားမလည်ဘူးဆိုတဲ့အခါမျိုးတော်ပြန်ပြောတဲ့အခါကျတော့လည်းဟိုပြန်ပြီးတော့ရန်တွေးတယ်ဆိုတဲ့ကိစ္စမျိုးကတောင်းဝင်အကြီးဆုံးယူရတဲ့လူရှိဆုံးလူတယောက်ကတော့မှဟိုကျွန်တော်ထင်တယ်အရက်ထဲကရန်တွေ့တယ်မျိုးတွေ့တယ်ဆိုတဲ့ကိစ္စမျိုးတွေကတော့မဖြစ်သေးဘူးပေါ့ဗျာဒါလည်းဘေးအတွက်စိုးကျိုးဖြစ်လာနိုင်ပါတယ်ဆိုတော့ဖြစ်လက်ဖြစ်ခဲ့တဲ့ကိစ္စတွေကျွန်တော်တို့ဟိုတွေ့ရတယ်ဟုတ်ပါဘူးကျွန်တော်ကတော့ဟိုအချင်းချင်းကြားထဲမှာလည်းအဲ့လိုနားလည်မှုလွဲသွားတယ်ဆိုတဲ့ကိစ္စမျိုးတွေအတိုင်းဖြစ်ပါတယ်အခုနောက်ပိုင်းတော့ဟိုကြေထုတ်ပြန်ကြေညာချက်တွေကတော့တော့ဟိုနားလည်တာတော့ဗောဗျာကျွန်တော်တို့လူပေးလေးတော်တော်လေးနားလည်လာတယ်လို့ပြောလို့ရတာဗောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတိတ်နေဗျာအဲ့တော့ဗျာဒီယောဂကုသခံရသူတွေရဲ့ဒီ privacy ဘိုင်းနေပေါ့နော်ဦးတိတ်နိုင်ခင်ဗျာအဲ့တော့ဟိုကျွန်တော်တို့သတိထားခဲ့မိတာဒီ David La နဲ့ဆက်ဆက်တော့ကျွန်တော်တို့ဒီချက်ပေါ်ကြော်ကြတဲ့အနုပညာရှင်တွေမပါဝင်ငင်အချိန်ထိပြပြီးနောက်ပိုင်းနေမှာတော့မှဒီဘသူကတော့ဖြင့်ဘယ်ရဲ့မှာနေတော့ဘသူဆိုတာမျိုးတွေအားစဒီကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေအားစဒီ privacy ကိုပေါ့နော်ဒီ patient right လို့ခေါ်မယ်နဲ့တူပါတယ်ဗျာကျွန်တော်လည်းအဲ့ဟာတွေကိုသတိမထားမိပဲနဲ့ပြောဆိုကြတာမျိုးတွေရှိတယ်တစ်ဖက်ကကြတော့လည်းကျွန်တော်တို့ဟို gossip ဆန်ဆန်ပေါ့နော်အဲ့လိုမျိုးတွေအဲ rumor လို့ထွက်လာတဲ့ဒီဓာခွဲ attribute စရင်လက်စီးဟာအဲ့အတိုင်းကြီးဖြစ်နေတာမျိုးတွေလည်းကျွန်တော်တို့ရှိခဲ့တော့ဒီအချက်အလက်လုံခြုံရေးနဲ့ဒီယောဂကုသခံအားသူတွေရဲ့ privacy ဘိုင်းနေနဲ့ပတ်သက်ပြီးတော့ဆိုရင်ရောကျွန်တော်တို့ဒီဖြစ်စဉ်တွေကနေဘယ်လို lesson learn တွေများရခဲ့တာမျိုးတွေရှိနိုင်ပါအောင်မလဲခင်ဗျဟုတ်ကဲ့ဒီဒါမျိုးပြောပြရင်တော့ဗျာဟိုဒါတွေကတော့အရင်ပွားနေတဲ့ကိစ္စတွေလည်းအခုလောလောဆယ်လည်းဖြစ်နေကြတာပါပဲဟုတ်ကဲ့ဆိုတော့တချို့အကြတော့လည်းဒီလိုသိပြောလိုက်လို့သိမှပဲလူတွေကစင်ကြင်နိုင်မယ်ရှောင်းနိုင်ကြိုတင်ပြီးတော့ကာကွယ်နိုင်မယ်ရှောင်းနိုင်မယ်ဆိုတော့ဟိုစဉ်းစားချက်မျိုးပေါ့ဗျာအားလုံးကတော့ဟိုစေတနာနဲ့လောက်ကြတာပါပဲဥမာကျွန်တော်တို့ဒီပြည်ကပေါက်ခေါင်းကဒီလူနာဆိုလို့ရှိရင်ဟိုညမဖြစ်ခင်တည်းကနေခင်တည်းက Facebook မှာတက်လာတယ်ဆိုတော့ကိစ္စမျိုးတွေဟိုဖြစ်တယ်လေဆိုတော့ဟိုတကယ်ဝင်မချင်ညာကေမှာဟိုဘလောက်ပဲတောင်းဝင်ရှိရှိထုတ်ပြောတယ်ဆေးရုံကနေထုတ်ပြောတယ်ဆိုတော့ကိစ္စမျိုးကတော့ဟိုဒါတော်တော့ကိုမဖြစ်သေးတဲ့ကိစ္စပေါ့လေဆိုတော့ဒါကတော့အရေးကြီးဆုံးပေါ့ဗျာဒါဘလို့ပြည့်ထိမ့်သိမ့်ရမယ်ဆိုတော့ကိစ္စရှိကိုရှိရမှာပါဆိုတော့ကြည့်ဖို့လို့ပြောလိုက်တော့တိတ်များွားမလားတော့မသိဘူးပေါ့လေဆိုတော့ဟိုထိမ့်ဖို့ထိမ့်သိမ့်ရမှာပါဒါပေမဲ့သတင်းမီဒီယာတွေကလည်းကျွန်တော်နိုင်ငံမှာမဟုတ်ပါဘူးတခြားနိုင်ငံပါလေလည်းကျွန်တော်ကြားပါတယ်ပြောအဲ့လိုပဲထုတ်ပြီးပြောနေတဲ့ကိစ္စမျိုးတွေလည်းရှိတယ်ပေါ့ဆိုတော့တချို့ကတော့ပြောတယ်ဟိုထားတဲ့ဘောတော့ bowling racing တို့ဘာလို့ကကြောက်သူတို့ကိုယ်တိုင်ထုတ်ပြောတယ်ကြားတဲ့လူတွေဘာလို့ထုတ်ပြောရလဲဒါဆက်စရာမဟုတ်ဘူးဆိုတာဒါပေမဲ့အချိန်နေချင်းတော့မတူကြဘူးထင်ပါတယ်ဆိုတော့ဟိုတချို့လေကကြတော့ဟိုကာယကံရှင်တွေကအဓိကသက်ဆိုင်နေမယ်ထင်ပါတယ်ကာယကံရှင်ကမပြောစေချင်ဘူးသူစီကခွတ်ပြုချက်မရှိဘူးဆိုလို့ရှိရင်တော့မပြောတာကတော့အကောင်းဆုံးလို့ကျွန်တော်တို့ထင်ပါတယ်ပြောလိုက်တဲ့အတွက်တော့သိကြတဲ့ကျွန်တော်တို့ကောင်းကျိုးနဲ့ဆိုးကျိုးနဲ့ဆိုလို့ရှိရင်တော့ဆိုးကျိုးကပိုများလိမ့်မယ်ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဟိုအဲ့တော့ဒီလူနာနဲ့ပတ်သက်တဲ့မိသားစုသားသမီးဘာညာပေါ့နော်ဒီလိုဟာမျိုးတွေဒီပါတာရိုက်ခတ်မှုတွေကရှိနိုင်တဲ့အတွက်လို့ကျွန်တော်တို့မှတ်ယူပါတယ်ဗျာဦးတိတ်နိုင်အဲ့တော့ဦးတိတ်နိုင်ခင်ဗျာကျွန်တော်တို့လေအခုဒီကာလတွေကိုဖြတ်သန်းခဲ့တဲ့အခါမှာတချို့ဟာတွေကကျွန်တော်တို့ကအစိုးရကနေပြီးတော့ public ကို request အနေနဲ့အဲဆောင်ရွက်ခဲ့တဲ့ကိစ္စမျိုးတွေပေါ့နော်လူမှုရေးစီမံစည်းကမ်းအနေနဲ့ဆောင်ရွက်ခဲ့တဲ့အခါမျိုးတွေမှာဒီ stay home တို့ပြည်ထောင်ကမှာ social distancing တို့ပေါ့နော်အဲ့ဒါအင်းနဲ့ပတ်သက်လို့ကတော့အရေးယူမှုကတော့မရှိဘူးဒါပေမဲ့ပြည်သူတွေကတိတိကျကျလေးလေးစားစားလိုက်နာခဲ့တဲ့ဟာတွေကိုလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါတော့အများစုကလိုက်နာမှုတို့ဘာလို့ဒီမှာတော့ကျွန်တော်တို့ controversial တော့ဖြစ်မှာပေါ့နော်ဒါပေမဲ့လိုက်နာသူတွေလည်းရှိခဲ့ပါတယ်ဗျအဲ့တော့အဲ့ဒီဟာမျိုးတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ရောဗျအဲဆိုကြပါစို့အစိုးရကတော့အခုကျွန်တော်တို့ဗာလျက်စမီတာကလိုဟာမျိုးပြန်ပြီးတော့ဆောင်ရွက်ပေးတာမျိုးတွေတော့ရှိတယ်ပေါ့နော်ဆိုတော့အဲ့ထက်ပို့ပြီးတော့ပြည်သူတွေပါဝင်ဆောင်ရွက်လာအောင်ဆိုရင်ရောအစိုးရအနေနဲ့ဘယ်လိုမျိုးဒါဟိုနိုင်ငံတကာရဲ့ဆောင်ရွက်မှုတွေဘာတွေတရားဆိုဥတိတ်နိုင်တို့ဘာတွေအကြံပြုလိုတာမျိုးတွေရှိပါအောင်လဲခင်ဗျဟုတ်ကျွန်တော်မြင်လာကတော့ဥမာကျွန်တော်နိုင်ငံမှာတော့တော်တော်လေးတော့အားဆိုင်ပြီးတော့ဒီကိစ္စကိုဟိုလုပ်ခဲ့ပါတယ်ဆိုတော့ဟိုတချို့ကတော့အစိုးရရကြိုတင်တာလို့ပြောလို့ကျွန်တော်အဲ့ဒါကတော့ကျွန်တော်မယုံကြည်ပါဘူးဆိုတော့ကျွန်တော်နိုင်ငံကကျွန်တော်တို့
yeju sobe ngua toro nau jamae, tapi mele wene bewae di nangano daiving kanga tuye oza gu akongzo akong chatoa nane, tugu tidu lega chete achego akongzo tupiane akong chatoa nane lu u chonoro mimare, to cholu diaro u Dangano Tamika Facebook Tiroro Machai Ujonoro Tabojavare, Narukua, Tugodai Lese Jare Sure Kizali, Naruka, Tugodai Ne Tadua Lua Atidika, Ti Covid 90 Kalama, Sessa Nede, Lule, Tango Unire, Lule, Namazo Gidu Ligova, O Sakapiore, Same Yode, Lode Suragara, Da Todogu, Ache Babido, Kaintuere, Lu. Jolu Yamaba. So Mele, you know, you Wabiraga to choke his Alimaro, who Umaqua this at Alimabioli. So Azaliaro Natu about it. So Nangaro, Dejare U Chanane Nanga Mohobu, Akuma, Torogo, Young and Yare Nanga, Chede Zurakaro, Jesu Muro, Shima Mohobu. So we may Gilo Chene Mioma, where this at Alu, Nea Mioma, or Teon Nedeo. Pelu ni nama makunai awlu, o sima kagwe thade deh luro miamare. Uma di ega melu lau solusi, jono lu di jumbo bay ega lu jono o thabe deh kesa lu lu lukte deh lu miamare. Solo uma tania luna de cengin jale mare tania si jalape. Solo ayah kami uma aduh tu awiro jecho kan tekanel tua me di The Lucy to Kure Utoame, so they get a mulima, Lula Jare Gizali Mohobu. So they got a tanna in the Laudo, Chonuru, O Nelly Mazu Puzuvare, so Chonuru, Nangama, Gizanegale, Nagoria, Gangamumu, Machida Gajaro, the Diga Tashi is the name, eh? A Gizali Garo, O Torole, O Titiyo, Lo Yuali Melutima. Okay. Okay, I don't know who the gala or not. Bigger the Govers 90 yoga, Gagwe, Tito, Galarima, Ubrine, and the Gemma Muri, Liza Lina Muri Bono. The area Bango, Alo Chongo, Gilamezo, Bono. Ubrego, Lojo, don't you agani bureau. Kumrigaru Barima solution, Amada, Ubrego, Lojo, don't tie agani bureau, Dabjatanari. တက်ရတဲ့အခြေအနေမျိုးတွေဒီပါတာရောက်ရှိခဲ့တဲ့ဟာမျိုးတော့ကျွန်တော်တို့လောလောဆယ်အခြေအနေဒီတော့မတွေ့ရသေးဘူးပေါ့နော်ဆိုတော့နာဂတ်ကလာတွေကိုဆိုရင်ကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေပေါ်မှာမူတည်ပြီးတော့အဓိကကတော့ဒီဥပဒေစိုးမိုးရေးကိုမြေပြင်မှာကင်တွယ်ဆောင်ရွက်ရတဲ့သူတွေအနေနဲ့ဆိုရင်အချုပ်ရေးမှုတို့ပြည်ရဲ့ကမာဒီရတဖွဲ့ဝင်တွေတို့ပေါ့နော်သူတို့တွေအန
ထောက်ရှုပြီးတော့သူတို့ကဘယ်လိုတွေဆောင်ရွက်ဖို့ဥတိုင်းနိုင်တို့တိုက်တွန်းလို့ရမျိုးတွေရှိပါအောင်လဲခင်ဗျဟုတ်အဓိကဟိုတခုနဲ့ပြောရမယ်ဆိုပြီးတော့ ကိုဗစ်ကာလကိုကျွန်တော်ကြိုက်တွေ့တဲ့အခါမျိုးမှာပဲဖြစ်ဖြစ်ဟိုတရားမျှတမှုတရားမျှတစွာပြုဖို့တော့ကြည်ကြံဖို့တော့လိုကြလိုကြတာဖြစ်ပါတယ်ဆိုတော့ဒီကနေအဆုံးထွက်လာမယ်ဆိုလို့ရှိရင်တော့အာဘယ်လိုလဲအဲ့ဒီပြဿနာလေးဖြစ်လာမယ်အခုဒီအမေရိကန်မှာဖြစ်သွားတယ်ဆိုရင်ဒါလူတယောက်ကိုလူ၃လေးယောက်ကနေပြီးတော့တရားမျှတမှု မရှိဘဲနဲ့ဒီလိုအပ်တာတွေပို့ပြီးတော့အာရုံအလွဲသုံးစားလုတ်ခဲ့တယ်ဆိုတဲ့ကိစ္စမျိုးဖြစ်တဲ့အတွက်ဟိုပြောရရင်တော့ဟိုဖြစ်ချင်တာတွေဖြစ်လာနိုင်တယ်မခင်မတာတွေဖြစ်လာနိုင်တယ်ဆိုတဲ့ကိစ္စမျိုးပြောတော့ဆိုတော့သဘောကဒီလိုမျိုးစုပူတဲ့ရန်ကားတယ်ဆိုတဲ့ကိစ္စမျိုးတွေလူရယ်ဆိုတော့ဘယ်သူမှတော့ဖြစ်ချင်ကြတာမဟုတ်ဒါပေမဲ့ဒီဟာလေက ဒီအကြောင်းတော့ဖြစ်လာတယ်ဆိုတာကိုတော့သိဖို့လိုတယ်ဆိုတော့အခုလူနေတဲ့ကိစ္စလေးရန်ကားနေတဲ့ကိစ္စလေးကိုကြီးပဲကျွန်တော်တို့အပြစ်သွားဖို့လို့တော့မရဘူးတရားဥပဒေနဲ့ကြည့်ရင်တော့ဒါတွေကတရားဥပဒေပြင်ပကဖြစ်သွားတာဖြစ်တယ်ဒါမဲ့ဒါလေးကိုစခဲ့တာကတရားဥပဒေပြင်ပကနေပြီးစလာတဲ့အတွေ့အကြုံမျိုးလို့ဖြစ်တာ
တရားမြတ်တာမှုမရှိလို့ဖြစ်တဲ့ဆိုတဲ့ကိစ္စကြောက်ဘူးလို့ကျွန်တော်တို့ခုနပြောသလိုချုပ်ရရင်တော့ဟိုဘယ်လိုနေရာမျိုးတရားဥပဒေစိုးမိုးကြီးမှာပဲဖြစ်ဖြစ်ကင်တွယ်တဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့အသိပညာပေးနေတဲ့အခြေအနေမျိုးမှာဖြစ်ဖြစ်တရားမြတ်စွာကင်တွယ်စီမံဖို့တော့လိုတယ်ဆိုတာကိုဟိုအဲ့ဒါကိုတော့အကြံပေးချင်ပါတယ် ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဦးတင်နေမြပြီးတော့လေကျွန်တော်တခုလေးကြံခဲ့လို့ပါဗျာအထူးသဖြင့်ဒီစီကန်းတွေကိုကြက်မှတ်ပြီးတဲ့အခါမှာဥပဒေနဲ့အညီဆောင်ရွက်တဲ့လုပ်ငန်းစဉ်တွေမှာပေါ့နော်အထူးသဖြင့်ဒါဈေးတယ်တွေတို့အထူးသဖြင့်ဒီအခြေခံလူသားသားတွေပေါ့နော်ဈေးတယ်တို့ဘာလို့တွေဆိုရင်စီကန်းနဲ့မညီလို့ဆိုပြီးတော့ဥမာပစ္စည်းသိမ်းခံရတာပဲဖြစ်ဖြစ်သူအရေးယူမှု
ျွန်တော်တို့တော်တော်ကြားရလို့ပါဗျာဟိုဥပမာဟိုမှာဟိုအသီးရောက်နေအသားရောက်နေတိမ့်သွားတယ်ဘယ်ရောက်သွားမှမသိဘူးဆိုတဲ့ကိစ္စမျိုးတွေပေါ့နော်ပြီးတော့အဲဥပဒေနဲ့အညီသူကနေထိုင်ပါလျက်နဲ့အထင်မြင်လွဲလို့ပဲဖြစ်ဖြစ်ပေါ့နော် something တခုခုကြောင့်မလို့သူစွဆွဲခံရတဲ့အနေအထားမျိုးရောက်သွားတဲ့အခါမျိုးတွေမှာဆိုရင်တော့သူ့မှာခုခံခြေပပိုင်ခွင့်ဒီလိုအခြေအနေမျိုးတွေမှာရဖို့ကောလိုအပ်မလားဒါလေးတွေလည်းဥဒိတ်နိုင်အမြင်လေးသိလို့ပါသေးတယ်ခင်ဗျာတကယ်ကတော့အဲ့ဒါဒီအကုန်လုံးကကျွန်တော်တို့မဖြစ်မနေရှိရမယ်ကိစ္စလေးမျိုးမှာဆိုတော့သူတို့ကမဖြစ်မနေဒါနေနဲ့ပတ်သက်ပြီးတော့ခံစားခွင့်ဟိုပေးရမယ်ဆိုတဲ့ကိစ္စမျိုးမှာသို့ပေမဲ့ကျွန်တော်နိုင်ငံမှာကပြောရရင်တော့ဟိုတောက်လျှောက်အမွေဆိုးပေါ့ဗျာအမွေဆိုးလေးကိုဖယ်လာတဲ့ကိစ္စကဟို use လို့ဖြစ်သွားတယ်ဆိုတဲ့သဘောမျိုးဖြစ်တာပေါ့ဆိုတော့ဥပမာကျွန်တော်တို့က89 90ပါကျွန်တော်တို့90ပါအဖားခံရတယ်ကျွန်တော်တို့စီမှာနာယီလေးပါတယ်ပက်ဆန်လေးပါတယ်ကျွန်တော်ထောင်းထွက်လာတဲ့ဒီအဲ့ကိစ္စတွေကဘယ်နှကြောင့်မှမသိဟုတ်ဆိုတော့အဲ့တော့မျိုးကိစ္စလေးကအများကြီးပဲဆိုတော့လူတယောက်ဖားလိုက်တယ်ဆိုရင်ပြောက်သွားဒီကိစ္စလေးကပြောက်သွားဘယ်တော့မှပြောက်လို့ပြောက်မှမသိဘူးအဲ့ဒါလေးကလည်းဟိုထုံတန်းစင်လာလို့ဖြစ်လာတယ်ဒလစ်လို့ဖြစ်လာတဲ့ခါကျတော့ဟိုပြောရရင်ဇောရကတက်မဲ့လူတွေကလည်းသိမရှိဘူးမရှိဘူးဟာပြစ်စီသိမ်းသွားတာပဲဟိုဆုံးမှာပဲဆိုတော့ကိစ္စကဖြစ်သွားတယ်ဆိုတဲ့ခါကျတော့ဒါလေးကိုတော့ကျွန်တော်တို့ကဖြစ်နိုင်တော့မီဒီယာလေးကနေပြီးတော့ဒီဟာလူမျိုးကြဲကြဲပြက်ပြက်အသိပေးဖို့တော့ဟိုလူနေတာဖြစ်တယ်လူတွေကပစ္စည်းသက်ကံရပါသွားတာပဲလေရဲသေးသွားတာပဲဆိုတော့ဟာပြောကသိခွင့်ရှိရလို့ထင်သွားဖို့ရတယ်ဆိုတော့အဲ့ဒါကြီးကတောက်လျှောက်ပါနေတဲ့အခြေစိုးလေးအငွေစိုးလေးကဒီနေ့အထိဒါမျိုးလေးကရှိနေလို့ပဲဆိုတော့ကျွန်တော်ပြောချင်တာကရဲလီမှာမဟုတ်ပါဘူးဆိုတော့ဟိုနေရာတိုင်းမှာပါကြီးနိုင်ငံချင်းပါပဲဆိုတော့အဲ့ဒီအနေဒါမျိုးကနေရာတိုင်းမှာဖြစ်ပြနေတဲ့ခါကျတော့ဒါလေးကတော့ကျွန်တော်အခုကာလမှာမဟုတ်ပါဘူးဆိုတော့အရင်နေကူကဖြစ်လာနေတဲ့ကိစ္စနောက်တစ်ခုကခုနပြောတော့စီကံမလိုက်နိုင်တဲ့ဆိုတဲ့ကိစ္စမျိုးလေးပေါ့ဆိုတော့ဟိုဆိုင်ရဲအုတ်ထုတ်မဆောင်ရခြင်းကကျွန်တော်နိုင်ငံမှာလူတရာမှာ90ကျော်ကရဲဖတ်မှာဆိုလို့ဟုတ်ပါဘူးဆိုတော့ကိုယ်စိတ်ဖြစ်ဖို့မဟုတ်ဘူးဒါကြောင့်မလို့ဒီကနေ့ master ပါလို့ပြောတဲ့ကောင်မှာမိမတိုင်းတာလို့ပါလို့လူလူများရှိအနေရရှိလာနိုင်တဲ့အခြေမျိုးဆိုရင်လှတ်တတာတို့ဘာလို့ဆိုတဲ့ကိစ္စမျိုးကကိုယ်အနေရမှမဟုတ်ဘာသာမှဆိုလို့ဆိုတဲ့ဟာမျိုးကရှိနေတဲ့ခါကျတော့ဒါမျိုးကြီးကအပြင်းအပါနေခါကျတော့ဒီဟာတွေကိုတော့ကျွန်တော်ဒီအခြေအနေမျိုးလေးပြောင်းအောင်လို့ဘာကြောင့်မတ်စတာခဲ့ရတာလဲဘာလို့ဆိုင်ကဥတော်စီကဲဟိုဆောက်ခဲ့ရတယ်ဆိုတဲ့ကိစ္စကိုကြဲကြဲပြက်ပြက်အသိပေးဖို့တော့လူနေတာတော့ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာကျွန်တော်တို့စီမှာဆိုရင်လေအဲ့ဒီစိုက်ကယ်အုပ်ထုတ်ကိစ္စဆိုလို့ရှိရင်ဦးတင်နိုင်ခင်ဗျာဆိုကြပါစို့မြန်မာတွေကအလှဆောင်းကြတာ safety ဆိုတာမသိဘူးဆိုတဲ့အတွက်ဈေးပေါ်ပေါ်နဲ့ဒီစိုက်ကယ်စီးအုပ်ထုတ်တွေတင်သွင်းလာတယ်အဲ့တော့အဲ့အုပ်ထုတ်တွေနဲ့ accident ဖြစ်တဲ့အခါမှာ safety မဖြစ်ဘဲနဲ့ဟိုမလူလားဘဲနဲ့အသက်ဆုံးရှုံးသွားတာမျိုးတွေပါကျွန်တော်တို့အများကြီးတွေ့ကြုံရတာပေါ့နော်ဟုတ်ကဲ့ပါဗျာဟုတ်ဟုတ်ကဲ့ပါဦးတင်နိုင်အဲ့တော့ဒီ COVID-19 ကလည်းဘယ်ဟိုကာလတော်တော်ကြာကြာသွားကြရအောင်ပါဆိုတော့ကျွန်တော်တို့နိုင်ငံသားတယောက်ချင်းစီအနေနဲ့ပေါ့နော်ဒီစီကန်းနေဥပဒေတွေကိုလည်းလေးစားလိုက်နာရင်းနဲ့ကျွန်တော်တို့ရဲ့ကျွန်တော်တို့အနေနဲ့ဒီ survive လုပ်ကြဖို့ဟာတွေအတွက်ပေါ့နော်ရုန်းကန်ကြဖို့ဟာတွေအတွက်ကိုဆိုရင်ရောဦးတင်နိုင်နောက်ဆုံးအနေနဲ့ဗားရီကျွန်တော်တို့နိုင်ငံသားတယောက်ချင်းစီကိုဘယ်လို message တွေများပေးချင်ပါသေးလဲဗျာဒီဥပဒေတွေစီကန်းနေနဲ့ပတ်သက်ပြီးတော့ဆိုရင်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒီကာယောဂါကြီးကဘယ်လောက်ကြာမယ်ဆိုတာခံမှန်းဖို့တော်တော်ခက်ပါတယ်ဆိုတော့စစ်ပွဲတစ်ပွဲကတောင်ဝင်ရှိတဲ့လူတွေစစ်ပြင်းညီလိုက်ပြီးွားတယ်ပြီးွားနိုင်တယ်ဆိုတဲ့ကိစ္စရှိတယ်အခုကကျွန်တော်မမြင်ရတဲ့
ဟိုရန်သူနဲ့တိုက်နေရတယ်ဆိုတဲ့အခါကျတော့ဟိုဘဲချင်းပြီးမယ်ဆိုတာလဲမသိသလိုဘဲချင်းပြန်ပေါ်လာမယ်ဆိုတာကိုလည်းကျွန်တော်တို့မသိနိုင်ဘူးဆိုတော့အခါမျိုးမှာကျတော့သေးကြတယ်ကျွန်တော်တို့ကအမြဲတမ်းကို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 ဒရီဝိရိယနဲ့စိတ်ချအောင်လို့ဟိုနေထိုင်ကြကြသွားဘူးတော့လူပီလို့ထင်ပါတယ်ပြောချင်တာကအပြောင်းဝိုင်းနေတော့မှာဒီကာယောဂါကြီးကဘဲချင်းပြန်ပေါ်လာမယ်ဆိုတာ ဘဒုမတ်တအမပြောနိုင်နဲ့ကိစ္စမျိုးဖြစ်နေတယ်ဆိုတော့ကကြတော့ကျွန်တော်တို့ကဟိုဘာပဲဖြစ်ဖြစ်ကျွန်တော်တို့အာပါဠိစကားနဲ့ပြောရတော့အပ္ပမတိနာတံပါဒိဋ္ဌာကိုလားဆိုတော့တကယ်ကိုဘယ်နေရာသွားသွားဘယ်နေရာစားစားသွားတတိစားတတိနေတတိဆိုတဲ့ကျွန်တော်တို့တတိကပ်နေဖို့တော့လူပီလို့ထင်ပါတယ်ဥမာကျွန်တော်ဆိုလို့ရှိရင်ကျွန်တော်မှာထိတ်ကပ် เน่ไถกะนาบ่ครับดาเนปัตติณข้องเนี่ยปัตติพี่จรเราก็ยอกะขันธ์ชื่อเนี่ยกิจกรรมนี้ขึ้นเนาะดีมัสโซจรเราณาอีบ้างญาติจรเราไม่ตัดนะสรุปตะชู่ก็เปล่าว่าไอ้เล็กจิขึ้นมาเลยสรุปเนี่ยกิจกรรมนี้ไม่จรทีเนี่ยไม่ขึ้นนะจรเราก็ยอกะขันธ์ชื่อเราตะชารุขึ้นมาจรเราไม่ขึ้นนะเออจรเราก็ไอ้เหล่าမျိုးหาบูจรเทยอ่ะเรามั้ยสรุปมัสโกตะเนกูตับลุไม่ได้ไอ้เหล่าမျိုးกูจรชาหลุออกมา အနေထားမျိုးကျွန်တော်ရေးချင်ရမှာပဲဆိုတော့တကယ်လို့မဖြစ်မနေသွားရမယ်ဆိုလို့ရှိရင်ကျွန်တော်စီမံမဲ့တယောက်တည်းနေရာမယ်ဆိုတဲ့အခြေအနေမျိုးအခန်းမျိုးကိုကျွန်တော်ရေးချင်ရမယ်အားမျိုးရှိတယ်လေဝင်လေထွက်ကောင်းအောင်လုပ်ရမယ်ဆိုတဲ့နေရာမျိုးတွေဟိုဟာရှိလူနဲ့ဝေးဝေးမှာနေမလားဆိုတဲ့တတိလီကိုကျွန်တော်ထားရတော့မှာဖြစ်တယ်ပြောချင်တာကအခုပြောပြောနေတဲ့ညူးနော်မယ်ပေါ့ဗျာဆိုတော့အဲ့ဒါ
ဒီလိုမျိုးအဲ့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 ဒီလ
ဒီလိုမျိုးကိုရတဲ့ဘာကတော့အရေးယူတာတွေမရှိသေးတဲ့အခါကျတော့ဥမာတန်ကြရတာပဲဟုတ်ကဲ့ပါဦးတင်နေမြတ်အဲ့တော့လေဥတည်နိုင်ငံမြတ်ဟိုကျွန်တော်တို့ဒီစီကံဥပဒေတွေကိုချိုးဖောက်တယ်ချိုးဖောက်မှုတွေကြောင့်မလို့ပေါ့နော်ဒီ၃တောင်း၇၀၀ကျော်ကိုပြစ်မှုတွေဒါစီရင် ချမ်းမဲ့ပြည်တန်နေချမ်းမဲ့ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဘာကြောင့်ဒီလိုတွေဖြစ်ပေါ်ခဲ့တဲ့အဖြစ်အပျက်တွေအတွေ့အကြုံတွေပြဿနာတွေကနေပြီးတော့ကျွန်တော်တို့ဘယ်လိုအတွေ့အကြုံတွေယူဖို့လိုအပ်နေမလဲဆိုတဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ဒီချက်လက်တွေကိုပြုစုထားတယ်ပေါ့နော်နိုင်ငံရေးကျင်းသားများကိုညီဆောင်ရှောက်ရေးတင်မြန်မာနိုင်ငံကအတွင်ဦးတိတ်နိုင်အော